ဒီအောက်နားလေးက restore to profile ကိုနှိပ်ပြီးတော့မှကျွန်တော်တို့ပြန်ယူလို့ရမှာဖြစ်ပါတယ်ကျွန်တော်တို့အပြီးတိုင်းဖြတ်ချင်တယ်ဆိုလို့ရှိရင်တော့ဒီ delete ကိုနှိပ်ပြီးတော့မှကျွန်တော်တို့ဖြတ်လိုက်လို့ရပါတယ်မင်္ဂလာပါ Master Sound Channel ကမိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည်မျှဝေပေးသွားမယ့်ညီလေးကတော့ Facebook ပေါ်မှာကိုယ့်ရဲ့ wall ထဲကနေပြီးတော့ဖြတ်လိုက်တဲ့ post တွေကိုပြန်ယူတဲ့နည်းကိုဒီဗီဒီယိုထဲမှာမိတ်ဆွေတို့ကိုပြန်လည်ပြီးတော့မျှဝေပေးသွားမှာဖြစ်ပါတယ်မသိသေးတဲ့မိတ်ဆွေများအနေနဲ့ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုတော့ဖို့ဖိတ်ခေါ်ပါရစေ။ဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစောင့်လိုက်အောင်နော်။ဆိုတော့ကျွန်တော်တို့ရဲ့ Facebook ထဲကိုတွားလိုက်ပါမယ်။ Okay Facebook ထဲရောက်ရင်တော့ကျွန်တော်တို့ဒီမှာ menu ထဲကိုကျွန်တော်တို့တစ်ချက်တွားလိုက်မယ်။ပြီးတော့ကျွန်တော်တို့အောက်ကိုတစ်ချက်ဆင်းလိုက်မယ်။ setting and privacy ဆိုတဲ့နေရာထဲကိုကျွန်တော်တို့ဝင်သွားလိုက်မယ်။ပြီးတော့ကျွန်တော်တို့ setting ထဲကိုတွားလိုက်မယ်ပြီးရင်တော့ကျွန်တော်တို့အောက်ကိုတစ်ချက်ဆင်းသွားလိုက်မယ်အောက်မှာကျွန်တော်တို့အောက်နားလေးက activity log ဆိုတဲ့နေရာမှာပဲကျွန်တော်တို့ဝင်သွားရမှာဖြစ်ပါတယ်ပြီးရင်တော့ကျွန်တော်တို့ track ဆိုတဲ့နေရာမှာထပ်ပြီးတော့ဝင်သွားလိုက်ပါဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ Facebook account wall ထဲကနေပြီးတော့ဖြတ်လိုက်တဲ့ post တွေကိုလာပြီးတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒီထဲမှာမှကျွန်တော်တို့ဖြတ်ချင်တဲ့ post တွေဒါမှမဟုတ်ကျွန်တော်တို့ပြန်ယူချင်တဲ့ post တွေကိုကျွန်တော်တို့ဒီဖက်နားလေးကအဆက်30ရှိတဲ့နေရာမှာနှိပ်ပေးလိုက်ပါဒီအောက်နားလေးက restore to profile ကိုနှိပ်ပြီးတော့မှကျွန်တော်တို့ပြန်ယူလို့ရမှာဖြစ်ပါတယ်ဒီနေရာမှာကျွန်တော်တို့အနေနဲ့ရက်30အတွင်းကိုကျွန်တော်တို့ဖြတ်ထားလိုက်တဲ့post တွေကိုပဲကျွန်တော်တို့ဒီလို restore to profile ကိုနှိပ်ပြီးတော့မှပြန်ယူလို့ရမှာဖြစ်ပါတယ်။ရက်30ကျော်တော့ကျွန်တော်တို့ဒီမှာယူလို့ရတော့မှာမဟုတ်ပါဘူး။တကယ်လို့ကျွန်တော်တို့အနေနဲ့ရက်30အတွင်းမှာကျွန်တော်တို့ဒီထဲမှာရှိနေသေးတယ်ဆိုလို့ရှိရင်ကျွန်တော်တို့အပြီးတိုင်းဖြတ်ချင်တယ်ဆိုလို့ရှိရင်တော့ဒီ delete ကိုနှိပ်ပြီးတော့မှကျွန်တော်တို့ဖြတ်လိုက်လို့ရပါတယ်။ဒီ post ကိုကျွန်တော်တို့ပြန်ယူချင်တယ်ဆိုလို့ရှိရင် restore to profile ကိုနှိပ်လိုက်ပါ။ပြီးတော့ကျွန်တော်တို့ restore ဆိုတာလေးကိုထပ်ပြီးတော့နှိပ်လိုက်ပါ။ကဲဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ post ကိုကျွန်တော်တို့ wall ထဲမှာတင်ထားတဲ့အတိုင်းတစ်ခုတိုင်းပြန်ပြီးတော့ကျွန်တော်တို့ကြည့်လို့ရတော့မှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်အကျိုးရှိတယ်ဆိုရင်ဗီဒီယိုလေးကို like and share များလုပ်ပေးသွားနိုင်ပါတယ် Master Sound YouTube channel နဲ့ Master Sound Facebook page ကို like and subscribe များနှိပ်မထားတဲ့ရင် Master Sound YouTube channel နဲ့ Facebook page ကို subscribe like and follow များနှိပ်တွားပေးဖို့တောင်းဆိုချင်ပါတယ်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများရောက်စီတိုင်းအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါ